နိုင်ငံတကာကဂိမ်း9000ကျော်နဲ့အတူကမ္ဘာလှည့်တမောကြီးပေါ်မှာတွားပြော်ခဲ့တဲ့ဥက္ကာမင်းမောင်ပြည်သက်78တော်ခေအနှစ်ပညာရှင်တယောက်ဖြစ်တဲ့ဥက္ကာမင်းမောင်ကတော့အထက်78ချက်မြင့်နေဂိမ်းတီးတန့်ကမ္ဘာလှည့်ခီးသွားတမောကြီးပေါ်မှာနိုင်ငံတကာကဂိမ်းအယောက်9000ကျော်နဲ့ပျော်ပါးနေခဲ့တာပဲဖြစ်ပါတယ်။ သူတို့စီးသွားခဲ့တဲ့တမောကြီးကနိုင်ငံသုံးနိုင်ငံကိုလှည့်ပတ်သွားမှာဖြစ်ပြီးတော့တမောပေါ်မှာလည်းဒီနေ့ကိုပါတီသုံးဘွဲ့လောက်ကျင်းမာတာကြောင့်အပျော်လွန်နေကြောင်းကိုလည်းဥက္ကာမင်းမောင်ကသူပြည်သက်တွေတည်ရအောင်သူ့ရဲ့လူမှုကွန်ရက်ကနေပြီးတော့စတိုင်မျှဝေပေးခဲ့တာဖြစ်ပါတယ်။ဒီနေ့မှာတော့ပြည်သက်ကြီးတို့ကိုနိုင်ငံတကာကဂိမ်း9000ကျော်နဲ့အတူကမ္ဘာလှည့်တမောကြီးပေါ်မှာတွားပြော်ခဲ့
mle sura go ro video le de ma tu tu chi le cha ya aw ma pritet chi lo ye ok ga mi ma nga ro pritet tu a long ne yin ni de name jo ge anu pina shin de we phit par de aku ta khaw ma ro tu ga tu yi sa haw ne tu ga ba name ji ge ti tan ga ba le a pyo si tamo ji ko si bi khi thwat khe de lu ti ya ba de ဒီ Atlantic Gay Cruise ဆိုတဲ့အပျော်စီသမော့ခီးစဉ်ကတော့တပတ်ကြာမြင့်ပြီး Puerto Rico နိုင်ငံရဲ့ Dominican Republic နိုင်ငံရဲ့ Haiti နိုင်ငံရဲ့ဆိုပြီးတော့စုစုပေါင်းနိုင်ငံ၃ခုကိုရောက်ရှိမယ်လို့သိရပါတယ်။ဒီသမော့ကြီးက18ထပ်မြင့်ပြီးသမော့ပေါ်မှာကာစီနိုတွေ၊ရေကူးကန်တွေ၊ရေလွှာရှော့စီတွေပြင်တခြားစိန်ခန့်အပျော်ရှာစရာတွေလည်းအများကြီးပါဝင်တယ်လို့သိရပါတယ်။ဒီသမော့က Gay အပျော်စီသမော့ဆိုတဲ့နာမည်အတိုင်းသမော့ပေါ်မှာ Gay တွေကြီးပဲအယောက် 9,180 ပါဝင်ပြီးတော့ Main Clean ဆိုလို့သမော့ဝန်ထမ်းတွေလောက်ပဲရှိတယ်လို့သိရပါတယ်။သူအနေနဲ့ဒီအပျော်စီသမော့ကြီးကိုအရင်ကတည်းကစီးကျင်ခဲ့တာဖြစ်ပေမယ့်အိမ်တော်ရှိရတဲ့သွားရင်ပြတ်သွားနိုင်တာမလို့မသွားခဲ့တာပါလို့လည်းဥက္ကမင်းမောင်ကဆိုပါတယ်။အခုတော့သူ့ရဲ့အရင်ကြီးစားနဲ့ကပြတ်သွားပြီ။တငယ်ချင်းတွေဖြစ်သွားပြီဖြစ်တယ်လို့သူ့အရင်ကြီးစားရဲ့မွေးနေ့လည်းဖြစ်နေတာကြောင့်မွေးနေ့အထိမ်းအမအနေနဲ့သွားခဲ့တာဖြစ်တယ်လို့သိရပါတယ်။ဒီသမော့ကြီးပေါ်မှာစီနေမို့အတွက်သူ့အနေနဲ့တနေ့လောက်လက်မှတ်ကြိုးဝတ်ခဲ့တာတောင်မှလူချင်းနဲ့အခန်းကိုမရခဲ့ဘူးလို့သိရပါတယ်။ဒီသမော့ကြီးပေါ်မှာလိုက်ပါစင်းနေမှုအတွက်လက်မှတ်ခရင်ဒေါ်လာ2000ကျော်ကုန်ခဲ့ပြီးတော့တခြားကုန်ကျစားစရိတ်တွေနဲ့ပေါင်းရင်တော့မြန်မာငွေ390ကျော်လောက်ကုန်တယ်လို့သိရပါတယ်။အုတ်ကမင်းမောင်ရဲ့အဆိုအရကတော့သမော့ပေါ်မှာအကောင်လုံးကဂေးတွေပဲဖြစ်တာကြောင့်တော်တော်လေးပုံပွက်လင်းလင်းရှိပြီးသူ့ဘဝမှာတစ်ခါမှမကြုံဘူးတဲ့ပြောစရာတွေကိုလည်းကြုံရတယ်လို့သိရပါတယ်။သမော့ကြီးပေါ်ကပါတီတွေအကြောင်းဆက်မပြောခင်တကယ်လို့ပရိသတ်ကြီးတို့အနေနဲ့ဒီဗီဒီယိုလေးကိုသဘောကျတယ်ဆိုရင်တော့ကျွန်တော်တို့ Talk Entertainment ကို Like and Follow လေးလုပ်ခဲ့ပြီးဖို့တောင်းဆိုပါရစေရှင်။ဒီသမော့ကြီးရဲ့ခီးစဉ်ခုနှစ်ရက်မှာတော့ပါတီစုစုပေါင်း12ပွဲကျင်းပပြီးပါတီတွေတိုင်းမှာလည်းသူ့သင်းစတွေနဲ့သူရှိတယ်လို့သိရပါတယ်။ဥပမာဘာဘင်သင်းစနဲ့ကျင်းပတဲ့ပါတီအတွက်ဆိုရင်အကောင်လုံးကပန်းရံဝတ်စုံတွေပဲဝတ်ဆင်ကြရပြီးတော့နောက်ထပ်ကမ္ဘာအပြင်မဲ့သင်းဆိုရင်တော့ငွေရောင်ဝတ်စုံတွေအကသာဝတ်စုံတွေနဲ့စင်တူရာတွေဝတ်ဆင်ကြရပြီးပင်လယ်ရေအောက်သင်းဆိုရင်လည်းသူနဲ့သက်ဆိုင်တာမျိုးတွေဝတ်ဆင်ကြရတယ်လို့သိရပါတယ်။သူအဆိုအရကတော့ဒီသမော့ပေါ်မှာမနေ့ကနေ့နောက်နေ့မနေ့မိုးလင်းတဲ့အထိပါတီကမပြတ်ကျင်းပနေတာကြောင့်ပါတီပြီးလို့အိတ်ဖို့ပြန်လာပြီဆိုရင်ကိုယ်အခန်းကဘယ်မှာဆိုတာမျိုးတောင်ရှာမတွေ့တဲ့အထိဖြစ်ရတယ်လို့သိရပါတယ်။အုတ်ကမင်းမောင်ကတော့ဂေးတွေကသူတို့ရဲ့အခန်းရှိမှာသူတို့ရဲ့ပုံတွေကိုကတ်ကတ်ထားကြပြီးတချို့ဆိုကိုလုံးတီပုံတွေကတ်ထားတာမျိုးတွေတောင်ရှိတာကြောင့်သူကတော့သူ့အခန်းနဲ့မျက်နှာချင်းဆိုင်ကတယောက်ရဲ့အခန်းရှိကပုံကိုမှတ်ထားပြီးသူ့အခန်းကိုပြန်ရှာရတယ်လို့ပြောပြခဲ့ပါတယ်။ဒါနဲ့မကသေးပဲဂေးတွေအားလုံးကတတော်ကိုပြောတတ်ကြသလိုပါတီပွဲတွေမှာဆိုရင်လည်းဖက်ရှင်အလန်းတွေဝတ်ပြီးလာကြတာကြောင့်ဒါကသူ့ဘဝမှာတကယ်ကိုအထူးခြားဆုံးအတွေ့အကြုံပါပဲလို့လည်းသူကအဆက်ပြောပြခဲ့ပါတယ်။မြန်မာနိုင်ငံက LGBT တွေအနေနဲ့လည်းစိတ်ဓာတ်မကျကြဖို့ဥက္ကမင်းမောင်ကပြောခဲ့သေးတဲ့အပြင် LGBT တွေကိုမုန်းတိနေကြတဲ့သူတွေကိုလည်းသူတို့တွေကကိုယ့်ဘဝကိုအကောင်းဆုံးရှောင်လန်းပြီးကိုယ့်ဘဝဖြစ်တည်မှုအတိုင်းပျော်ပျော်နေနေကြတဲ့သူတွေဖြစ်တဲ့အပြင်လူတိုင်းကပြောဖို့အတွက်ထိုက်တန်ပါတယ်လို့လည်းသူအမြင်ကိုမျှဝေပေးခဲ့ပါတယ်။ဒါပြင် LGBT အတိုင်းဝိုင်းကလူဖြစ်နေတာကြောင့်အလုတ်မပေးတာမျိုးအလုတ်ဖြုတ်တာမျိုးလုပ်ငန်းပေါ်မှာခွဲခြားဆက်ဆံတာမျိုးတွေလည်းမလုပ်ကြဖို့တိုက်တွန်းခဲ့ပါသေးတယ်။ဟုတ်ကဲ့ပါအခုတင်ဆက်ပေးခဲ့တာကတော့နိုင်ငံတကာကဂိတ်9000ကျော်နဲ့တူကမ္ဘာလက်တင်မောကြီးပေါ်မှာတောပြော်ခဲ့တဲ့ဥက္ကာမင်းမောင်းဆိုတဲ့အကြောင်းလေးပဲဖြစ်ပါတယ်။ပြည်သက်ကြီးတို့အနေနဲ့ရောကိုဘွားရဲ့ဖြစ်တည်မှုလေးအတိုင်းအကောင်းဆုံးဘွားကိုဖျက်သိမ်းနေပြီးတော့ဒီလိုမျိုးပျော်ပျော်နေနေကြတဲ့ဂိတ်တွေရဲ့အပျော်စီတင်မောခီးစဉ်ကိုဘယ်လိုမျိုးများထင်ကြပါသလဲရှင်။ပြည်သက်ကြီးတို့ရဲ့အမြင်ကိုကွန်မန့်မှာမျှဝေပေးခဲ့ကြပါအောင်ရှင်။